Okay ချီပြေး chef ကနေကြိုးဆိုပါရစေကျွန်တော်တို့လက်ထဲကိုဒီနေ့အသစ်ရောက်နေတဲ့ Vivo ဖုန်းလေးကတော့အခုလေးတွေမဲ့အသစ်ဆက်ထွက်ထားတဲ့ Vivo S1 Pro ပါဆိုတော့ unboxing လေးနဲ့စလိုက်အောင်ဆိုတော့ Vivo ကလက်ရှိမှာဆိုလို့ရှိရင် S1 ရှိတယ်ဒါကတော့ S1 Pro ဆိုတော့ S1 ကနေပြီးတော့အများကြီး improve ဖြစ်သွားတယ်လို့ကျွန်တော်တို့ကောက်ချက်ချလို့ရတယ်ပေါ့နော်အကြမ်းမြင့်သတ်မှတ်လို့ရတယ်လို့ပြောပါတော့အထူးသဖြင့်တော့ design မိုက်မှာပါဖုန်းဘူရီကနေစဖောက်လိုက်တဲ့တော်တော်လေးကို design ကောင်းတဲ့ဖုန်းပါလားဆိုပြီးတော့ခံစားရတယ်Vivo ဆန်နဲ့ body color ကလည်း set တော့ဖြစ်တယ် bling bling နဲ့ shling shling တွေမပါဘူး Vivo ကတော့သူ့ရဲ့အရောင်ကို Mystic Black လို့နာမည်ပေးထားတယ်နာမည်နဲ့ဖုန်းကြီးကတော့ light တယ်လို့ပြောရမှာပေါ့နော်ဆိုဖုန်းကိုလက်ထဲမှာကန်ရတဲ့အနေထားကလည်းမလေးလုံးမပေါ့လုံးတဲ့အနေထားပဲနောက်ကျောဘက် cover တွေကိုဘေးနားလေးတွေမှာခုံးမိထားတာလေးကိုသဘောကျတယ်ဒါတော့ Vivo things ပဲ Vivo ကအဲ့လိုမျိုးတွေရမ်းလုပ်တယ်ဂိုင်းလို့ကောင်းတယ်ကင်မရာကလေးလုံးပါတယ်ကင်မရာတွေကိုဒီလိုမျိုးလေး square လေးပေါ့နော်အဲ့ square လေးတွေကိုထည့်ပေးထားတာလေးကတော်တော်လေး unique ဖြစ်တယ်48 megapixel ဆိုတဲ့ဟာလေးကိုရေးပေးထားတယ်အလဲကကင်မရာလေးကိုအနီအောင်လေးနဲ့ဝိုင်းပြီးတော့အဲ့လိုအနီအကြောင်းလေးထည့်ပေးထားတဲ့ asset လေးရတယ်တော်တော်လေးမိုက်တယ်ဒီအရောင်နဲ့တော်တော်လေး asset တွေလို့ပြောလို့ရတယ်ပြောရရင်ဒီအနီအောင်ကို Vivo ဖုန်းတွေထဲမှာမမြင်ဘူးပြောမှဆိုလို့ရှိရင် Vivo ရဲ့သုံးနေကြ color တွေတဲ့အရောင်တရားမဟုတ်ဘူးဒါပေမဲ့ဒီလိုမျိုးအပြောင်းအလဲလေးတွေကိုနည်းနည်းစွန်းစွန်းစားစားလုပ်ပေးလာတာလေးတွေကတော့မိုက်တယ်So flash ကိုတော့ကျွန်တော်တို့ခုနက square looking thing ရဲ့အောက်မှာပဲတက်တက်ထည့်ပေးထားတယ်အောက်ဘက်ကိုဆက်ကြည့်လိုက်မယ်ဆိုလို့ရှိရင် Vivo logo ရဲ့ camera and music ဆိုတဲ့စာတန်းလေးတွေပါတယ်ကျန်တာဘာမှမပါဘူးတော်တော်လေး clean looking ဖြစ်တယ်အောက်တွင်းပေါက်အနေနဲ့ကတော့အောက်ဘက်မှာထုံးစံတိုင်းပဲ USB-C နဲ့ပဲ speaker ကလည်း down firing နဲ့ဘေးဘက်မှာကျွန်တော်တို့ power button အနီအောင်လေးရဲ့ volume button လေးရဲ့ပါမယ်ဆိုထူးဆန်းစွာနဲ့ပဲ Vivo ကဒီဖုန်းမှာ 3.5mm jack ကိုထည့်ပေးထားသေးတယ်ဒါပေမဲ့ကျွန်တော်တို့ပြနေတဲ့အောက်ဘက်မှာမဟုတ်ဘူးအပေါ်ဘက်မှာချောင်းသွားလို့ဆိုတော့ကျွန်တော်ရှေ့ဘက်ကိုဆက်ကြည့်လိုက်မယ်ဆိုလို့ရှိရင် 6.38 inches ရှိတဲ့ Super AMOLED screen ပါမယ် water drop notch နဲ့ S1 မှာလိုမျိုးပဲကျွန်တော်တို့ on display fingerprint ပါမယ် AOD လည်းပါမယ်ဆိုတော့ display ကကြီးရတာတော်တော်လေးအရသာရှိတယ်ချင်းကနည်းနည်းလေးကြီးနေသေးတယ်ဆိုပေမဲ့မေ့ပေးလို့ရတယ်ဒါ Vivo ရဲ့ mid tier ဖုန်းဖြစ်တဲ့အတွက်အများကြီးတော့တောင်းဆိုလို့မရသေးဘူးပေါ့နော် Okay ဆိုတော့ specification လေးတွေနည်းနည်းရွတ်မယ် SoC အနေနဲ့က Qualcomm ရဲ့ Snapdragon 665 8GB RAM 128GB storage ကိုhybrid dual sim နဲ့ရမယ် Android 9.0 out of the box Fandash OS 9.2 ပေါ်မှာအခြေခံထားတယ် battery က4500 mAh ကိုမှ dual engine fast charging နဲ့ထည့်ပေးထားတယ်ဆိုတော့ specification မှာအရင်ကြီးမြင့်မားတဲ့ specification တော့မဟုတ်သလိုအရင်ကြီးနောက်ကျနေတဲ့ specification ရလို့တော့လည်းမဟုတ်balance ဖြစ်တယ်ပဲဆိုပါတော့ Snapdragon 665ကိုမှ battery အများများဆဆထည့်ပေးထားတာဆိုတော့ဒါလည်းတခြားဖုန်းတွေလိုမျိုးပဲ battery life ကိုအသာပေးထားတဲ့ဖုန်းလို့ပြောလို့ရတယ် Okay ဆိုတော့အခုကျွန်တော်အလွယ်ဆန်းလို့ရတာဆိုလို့ရှိရင် camera ဆိုတော့ကင်မရာလေးဆန်းရကြည့်မယ် So main camera ရဲ့ရုပ်ထွက်လေးကတော့မဆိုးဘူးကောင်းတဲ့လောက်ကောင်းတယ်လို့ခံစားရတယ်ကျွန်တော် ultra wide ကိုနည်းနည်းစမ်းကြည့်မယ် ultra wide ကတော့ကျွန်တော်တို့ mid range photo လုံးအတိုင်းပဲပေါ့နော်လုပ်ဖြစ်တယ်အကောင်းဆုံးတော့လည်းမဟုတ်ဘူးဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့လက်ခံပေးလို့ရတယ်ပေါ့ဆိုလို့ရှိရင်ပေါ့နော်ကင်မရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ first impression ကတော့ဒီလောက်ပဲကျွန်တော်တို့ full review မှာအသေးစိတ်ထပ်ပြီးတော့စမ်းကြည့်ပေးမယ်ကျန်တဲ့ဘိုင်းကိုပြောမယ်ဆိုလို့ရှိရင် software နဲ့ hardware ကကောင်းကောင်းလေးအလုပ်ဖြစ်တယ်လို့ယူဆရတယ်အခုသုံးကြည့်တော့ကတော့ smooth ဖြစ်တယ် fingerprint ကတော့နည်းနည်းလေးနှင်းနေတဲ့ထဲမှာပါသေးတယ်ဒါပေမဲ့ hardware ရဲ့ design ရဲ့ build quality ရဲ့အဲ့လောက်ရဲ့ပေါင်းလိုက်တယ်ဆိုလို့ရှိရင်တော့သဘောကျတယ်အခုလောလောဆယ်မှာတော့ကျွန်တော်တို့ဈေးနှုန်းမသိရသေးဘူးဈေးနှုန်းတွေပါသိရပြီဒီဖုန်းကို launch လုပ်ပြီးသွားပြီခင်ဗျာဆိုလို့ရှိရင်ကျွန်တော်တို့ full review နဲ့အတူတူပြန်လာခဲ့ပါမယ်ဆိုတော့ခင်ဗျားတို့ရဲ့ first impression မှာ Vivo S1 Pro လေးကိုဘယ်လိုမြင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ်လို့ပြောရင်းနဲ့ပဲနောက်နေ့မှတွေ့တာပေါ့